ကြောင်းမလေးကငါကိုစိတ်ဝင်စားအိမ်နေလို့လည်းဘာမှမပြောင်းလဲရင်တော့ချက်ချင်းငါနှလုံးသားကြံတာရာပြီးရောက်ချင်းကြံတာယူကုန်တာငါမိရောက်ထွက်သွားခြင်းလဲနေဟာဟောင်းရွှဲပြီးကုန်မရနောက်တယောက်နဲ့တွဲရင်ရစီရောက်ချင်းရတာအလ